ဂျီးရီးယားနိုင်ငံမှာဝတ်ပြုနေတဲ့သူတွေစုဝေးနေတုန်းပလီပြိုကျမှုဖြစ်ပွားရာကလူ9ဦးထပ်မင်းတည်ဆုံးခဲ့ကြောင်းသိရပါဗျ။နိုင်ဂျီးရီးယားအနောက်မြောက်ပိုင်းကဇာရာရီမြို့မှာပြီးခဲ့တဲ့သတင်းပတ်ကောင်ကအခုလိုမတော်တဆဖြစ်ရဖြစ်ပေါ်ခဲ့တာပါ။အခင်းဖြစ်ချိန်ကပလီထဲမှာဝတ်ပြုစုတောင်းနေတဲ့သူတွေယာနဲ့ချီရှိနေခဲ့တယ်လို့မျက်မြင်တွေကပြောပါဗျ။ပလီပြိုကျတဲ့အကြောင်းရင်းကိုတော့တိတိကျကျမသိရသေးပဲစုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေသေးပါ။ပလီရဲ့တရားဟောဆရာကပြိုကျမှုမတိုင်ခင်တည်းအလိုကပလီနေရန်ပေါ်မှာအကြောင်းကြီးတစ်ခုပေါ်နေတာကိုသတိထားမိကြောင်းရဲရီစီကိုထွက်ဆိုခဲ့ပါဗျ။အဲ့ဒီပလီဟာအနည်းဆုံးသက်တမ်းနှစ်ပေါင်း100လောက်ရှိပြီလို့လည်းယုံကြည်ရပါတယ်။အစောပိုင်းမှာအပြည့်အစည်းတွေအောက်ကနေရုပ်အလောင်း၄ခုကိုဆွဲထုတ်နိုင်ခဲ့ကြောင်းဒါပေမဲ့ကဲဆယ်ရေးတွေကတော့ပိုက်စိတ်တိုက်လိုက်ရှာနေတဲ့အခါမှာနောက်ထပ်သေဆုံးသူ၃ဦးကိုရှာတွေ့ခဲ့ကြောင်းမြို့တော်အုပ်ချုပ်ရေးကောင်စီတာဝန်ရှိသူအဗ်ဒူရာဟီကွာရာဘိုင်ကပြောပါတယ်။နိုင်ဂျီးရီးယားမှာသက်တမ်းရင်းအဆောက်အအုံတွေပြိုကျတဲ့ဖြစ်စဉ်တွေကအစမ်းတော့မဟုတ်ပါဘူး။မနစ်ကတနစ်ထဲမှာတင်အနောက်အာဖရိကဒေသတွင်းနိုင်ငံမှာအဆောက်အုံပြိုကျမှုပေါင်းဒါဇင်နဲ့ချီကြုံတွေ့ခဲ့ရပါတယ်မတော်တဆမှုအများစုကတော့အဆောက်အုံတွေရဲ့လုံခြုံရေးစံနှုန်းတွေကိုလိုက်နာဖို့ပြက်ကွက်တာပုံမှန်ပြုတ်ပြင်ထိမ့်သိမ့်မှုအားနည်းတာတွေကြောင့်လို့ဆိုပါတယ်အခုဖြစ်စံမှာတော့ဘလီရဲ့အမိုးပိုင်းတနေရာပြိုကျခဲ့ပြီးပျက်စီးမှုတွေဖြစ်ပေါ်ခဲ့တာပါဂေဆေးရေးတွေကတော့စီးယုံကိုလူပေါင်း2ဒါဇင်လောက်ထိပို့ဆောင်ပေးခဲ့ရပြီးအခြေအနေဆိုးရွားတဲ့သူတွေလည်းပါဝင်နေတယ်လို့သိရပါတယ်